BBC မြန်မာပိုင်းနေစတင်ပါပြီဘင်္ဂလားဒေ့ရှ်ကိုထွက်ပြေးသွားတဲ့ရိုဟင်ဂျာယူတက်ကတသန်းကျော်မဟုတ်9သိန်းကျော်သားလို့စစ်တပ်အစိုးရကဘာလို့ကြေညာတာပါလဲတခါရန်ကုန်ကဘတ်စကတ်ကနေ90ခန်းလုံးခုံပြီးတော့ဈေးတက်လာတော့မှာပါတကြောင်ကိုပဲ400ပါသွားတဲ့ထောင်းပေါ့နော်ရေရှည်ဆိုလို့ရှိရင်10ခေါက်ဆိုရင်4000ဖြစ်သွားပြီပေါ့နော်အဲ့တော့ကျမတို့ဝင်ငွေနဲ့ဒီသွားလာရေးကိုချိန်ကြီးရမယ်ဆိုလို့ရှိရင်လည်းအဆင်မပြေလာတော့ဘူးပေါ့နော်မကြခင်မှာသတင်းပြည့်စုံကိုနားဆင်ရတော့မှာပါကျွန်တော်ကရင်ပါပါခင်ဗျာဒေါန်ဆန်းစုကြည်ကိုလွှတ်ပေးဖို့အမေရိကန်ကတောင်းဆိုတဲ့ပေါ်စိတ်မသက်မသာဖြစ်ရတယ်လို့ဝါရှင်တန် DC ခြေဆိုင်မြန်မာတန်ယုံကဆိုပါတယ်ဒီတောင်းဆိုချက်ဟာနိုင်ငံတကာနိုင်ငံရဲ့တရားစီရင်ပေါ်ထိခိုက်တက်ရောက်လာတာဖြစ်တယ်လို့လည်းမြန်မာတန်ယုံကမနေ့ဩဂုတ်လ14ရက်ထုတ်ပြန်ချက်ထဲမှာဖော်ပြပါတယ်ဒေါန်ဆန်းစုကြည်ကိုပြစ်ဒဏ်နေရှော့ပေါ်ပေးထားပေမဲ့ချွင်းချက်မရှိလွှတ်ပေးဖို့ကိစ္စကတရားဥပဒေနဲ့အညီသာဖြစ်နိုင်တယ်လို့သူတို့ကပြောပါတယ်ပြည်တွင်းစစ်ဖြစ်နေပြီးတော့အများပြည်သူဒုက္ခတွေ့နေကြတဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့နိုင်ငံတကာသံဝိုင်းကဒေါန်ဆန်းစုကြည်ကိုလွှတ်ပေးဖို့နဲ့နိုင်ငံရေးအရတွေ့ဆုံဆွေးနွေးအဖြေရှာကြဖို့တိုက်တွန်းနေကြပေမဲ့စစ်တပ်နောက်ခံပြုအစိုးရကတော့လစ်လျူရှုနေစေဖြစ်ပါတယ်ရန်ကုန်မြို့မှာပြည့်စုံနေတဲ့ YBS ကားတွေကိုလာမယ့်စက်တင်ဘာလ1ရက်နေ့ကစပြီးတော့တိုးမြင့်ကောက်ခံသွားတော့မှာဖြစ်ပြီးတော့တိုးမြင့်မှုက90ခန်းနှုန်းဈေးမြင့်လိုက်တာပါလက်ရှိ200ကျပ်ကောက်ခံနေတဲ့ခီးစဉ်တွေရင်စီကကို300ကျပ်ကောက်ခံမှာဖြစ်ပြီးတော့400ကျပ်ခီးစဉ်ကိုတော့600ကျပ်ကောက်ခံမယ်လို့တာဝန်ရှိသူတွေကဆိုပါတယ်ရင်ပြင်းစင်ထင်းထင်းကြီးကြီးမြင့်လာတာကြောင့်တိုးမြင့်ကောက်ခံတာလို့အကြောင်းပြပေမဲ့ခီးသွားပြည်သူတွေကိုကြစိတ်ဝင်ကပူပိလာတော့မှလို့သုံးသပ်နေကြပါတယ်နိုင်ငံတကာသတင်းတွေကိုဆက်မယ်ဆိုရင်တော့လက်ဘနွန်နိုင်ငံတောင်ပိုင်းမှာအစ္စရေးရဲ့နောက်ဆုံးတိုက်ခိုက်မှုတွေအပေါ်လက်ဘနွန်သမ္မတဂျိုးဇက်အောင်ကရှုတ်ချလိုက်ပြီးတော့ဒါဟာအစ္စရေးကနောက်ထပ်ညှိနှိုင်းမှုအသစ်ကိုဖော်ပြနေတာလို့လည်းဆိုလိုက်ပါတယ်။အဲဒီတိုက်ခိုက်မှုတွေကြောင့်မိသားစုဝင်9ယောက်ပါဝင်အနည်းဆုံးလူ9ယောက်သေဆုံးခဲ့ရပြီးတော့ငြိမ်းချမ်းရေးလုပ်ငန်းစဉ်စတင်ခဲ့တဲ့ဇွန်လနောက်ပိုင်းနေ့တစ်နေ့တည်းမှာအသက်ခံရသူအများဆုံးနေ့ဖြစ်ခဲ့ပါတယ်။အစ္စရေးကတောင်ပိုင်းလက်ဘနွန်ကHezbollah အခြေခံအဆောက်အုံနေရာတွေကိုပြစ်မှတ်ထားတာလို့ဆိုပါတယ်။လက်ဘနွန်ဝန်ကြီးချုပ်ကဒီအသက်ခံရသူတွေဟာဘာအခြေခံအဆောက်အုံမှမဟုတ်ဘူးလို့ပြောပါတယ်။အာဖဂန်နစ္စတန်မှာတာလီဘန်တို့အာဏာပြန်ပြီးတော့ကင်ဆွဲနိုင်တဲ့9နှစ်မြောက်နေ့ကိုတာလီဘန်အာဏာပိုင်တွေကအောင်ပွဲခံနေကြပါတယ်။ကဘူးကအရင်အမေရိကန်တန်ယုံပြည်မမှာဂျီယဝါဒီတာလီဘန်အလံတွေနှစ်ဖူးစီးတွေနဲ့အတူတန်ညကကားတွေစီတန်းလှည့်လည်ကြပါတယ်။အာဖဂန်ပြည်ထောင်ဝင်ကြီးဆာရာဂျူဒင်ဟက်ကာနီကတတိရှိမှုနဲ့ဖျားကပေးတဲ့ထောက်ပံ့မှုတွေကြောင့်တာလီဘန်တို့အာဏာပြန်ရလာနေတာလို့ဗီဒီယိုကဆင့်ပေးတဲ့မိန့်ခွန်းထဲမှာထည့်သွင်းပြောထားပါတယ်။အတိတ်ကအကြမ်းဖက်တိုက်ခိုက်မှုတွေဘုံခွဲမှုတွေအဆုံးသတ်သွားပေမဲ့တာလီဘန်တွေဟာမြို့သမီးနဲ့မိန်းကလေးတွေကိုဖိနှိပ်မှုတွေပါဝင်လူခွင့်ရေးပိုင်းဆိုင်ရာအကြီးအကျယ်ချိုးဖောက်တာတွေလုပ်နေတယ်လို့ဆွဆွဲခံထားရပါတယ်။အင်ဒိုနီးရှားမှာအားပြင်းတဲ့ငလျင်ကြီးတစ်ခုနဲ့တစ်ခုကီလိုမီတာရာနဲ့ချီကွာဝေးမှာလှုပ်ခတ်ခဲ့ပါတယ်။ Flores ကျွန်းမှာထိခိုက်ခဲ့တဲ့ငလျင်ကြောင့်ကမ်းခြေမြို့မော်မီရီကိုအကြီးမားထိခိုက်ခဲ့ပြီးတော့အနည်းဆုံးလူ38ယောက်သေဆုံးခဲ့ပါတယ်။ငလျင်ပြင်းအားက Richter scale 9.7 ရှိပြီးတော့ထောင်နဲ့ချီတဲ့သူတွေလည်းအဲ့ဒီစိတ်ကမ်းမြို့ကနေထွက်ပြေးလာခဲ့ကြပါတယ်။ကယ်ဆယ်သမားတွေလည်းအပျက်စီးအုပ်ပုံတွေအောက်ကအသက်ရှင်ကျန်နိုင်ရည်သူတွေကိုလိုက်ရှာနေကြပါတယ်။အဲ့ဒီကျွန်းမှာငလျင်လှုပ်ပြီးတဲ့နောက်နိုင်ပိုင်းကြာပြင်းအား 6.9 ရှိတဲ့နောက်ထပ်ငလျင်ကဆူမာတရာကျွန်းကိုထိခိုက်ခဲ့ပါတယ်။ဒါမဲ့အဲ့ဒီငလျင်ရဲ့ဘိုးကမြေပြင်ရဲ့ဟိုးအောက်နဲ့မှာရှိတာကြောင့်အဆောက်အဦတွေပြိုကျမှုနည်းမယ်လို့ခန့်မှန်းနေကြပါတယ်။ဟန်ဂေရီနိုင်ငံမှာဒင်ညူမြစ်ရဲ့မြစ်ရေမြင့်တက်လာသည်ဖို့ရည်ရွယ်ပြီးတော့အာဏာပိုင်တွေကအဲ့ဒီမှာဝင်းပြားသင်္ဘောနှစ်စီးကိုမြင့်ထဲမှာနှိမ့်မြုပ်လိုက်ပါတယ်။စွမ်းအင်ထုတ်နျူကလ িয়ার ဓာတ်ပေါက်မှုတစ်ခုအေးစေဖို့အတွက်လိုအပ်တဲ့မြစ်ရေမျက်နှာပြင်ရရှိအောင်သူတို့ကအခုလိုကြိုးပမ်းနေကြတာပါ။မြစ်ရေမျက်နှာပြင်အမြင့်ကကျဆင်းသွားတဲ့နျူကလ িয়ার ဓာတ်ပေါက်မှုဟာအရင်ထုတ်နိုင်တဲ့လျှပ်စစ်စွမ်းအင်ပမာဏထက်အများကြီးလျော့ကျသွားခဲ့ပါတယ်။
ခုအာနာပိုင်တွေကမီတာ80အရှိရှိတဲ့ဝမ်ပြားသင်္ဘောနှစ်စီးကိုမြစ်ထဲမှာမြုပ်လိုက်ပြီးတော့မြစ်ရေပြင်20စင်တီမီတာတက်လာဖို့အတွက်မျှော်မှန်းထားကြပါတယ်ပြည်내နိုင်ငံနောက်တိုင်းပိုင်းလမ်းဒေသမှာတောမီလောင်နေပြီးတော့မင်းငိမ့်တဲ့နိုင်မှုတွေမိသက်သမားတွေဆက်ပြီးတော့စူးစမ်းတိုက်ပွဲဝင်နေရပါတယ်အဲ့ဒီရပ်ဖက်တွေကနေညကလူတွေထပ်ပြီးတော့ပြောင်းရွှေ့ထုတ်ခဲ့ရပါတယ်တောမီလောင်သွားတဲ့ဧရိယာပမာဏကအခုဆိုရင်16 စတုရန်ကီလိုမီတာအထိရှိလာပြီလို့အစိုးရရာရှိတွေကပြောပါတယ် BBC ကထုတ်လွှင့်နေတဲ့အစီအစဉ်တွေကို Radio Online နဲ့ရုပ်မြင်သံကြားတွေကသာမကပဲလူမှုကွန်ရက်တွေကလည်းဖတ်ရှုနားဆင်နိုင်ကြပါတယ်။ Facebook, YouTube, Instagram နဲ့ Viber တို့မှာဆိုရင် BBC News မြန်မာစာမျက်နှာကနေဖတ်ရှုနားဆင်နိုင်ပါတယ်။ BBC TV အစီအစဉ်ကိုမြစီမ TV မှာရှုစားနိုင်ကြပါတယ်။ကိုယ်ပဲနေရာပဲရောက်နေ BBC အစီအစဉ်တွေကလက်တကမ်းမှာပဲရှိနေပါတယ်ရှင်။ ရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်ကိုထွက်ပြေးခဲ့တဲ့ရိုဟင်ဂျာဥယျာဉ်ကတသန်းကျော်ရှိတယ်ဆိုတဲ့ပြောဆိုချက်ဟာမှားယွင်းနေတယ်လို့စစ်တပ်အစိုးရနိုင်ငံရေးဝန်ကြီးဌာနကညှင်းဆိုထုတ်ပြန်ပါတယ်2019ခုနှစ်ကဘူးသီးတောင်မောင်နှောနဲ့ရသေ့တောင်မှာနေထိုင်သူ9သိန်း4သောင်းနဲ့နေရက်ဆွခွာသူက9သိန်း4သောင်းကျော်သာဖြစ်တယ်လို့လည်းသူတို့ကဆိုပါတယ်မတ်တူတာလင်းကပြပြမှာပါဘင်္ဂလားဒေ့ရှ်နိုင်ငံကပေးပို့တဲ့လူ8သိန်းကျော်တဲ့ကနေအခုနှစ်ဇူလိုင်လကုန်ထိလူ4သိန်းကျော်စီစစ်ထားပြီးရခိုင်မှာနေထိုင်ခဲ့ကြောင်းအထောက်ထားတွေ့ရှိသူ3သိန်းကျော်ရှိတယ်လို့နေပြည်တော်ဘက်ကဆိုပါတယ်။ကျန်တဲ့အထက်က4000ကျော်ဟာအကြမ်းဖက်လုပ်ရက်တွေကျူးလွန်ခဲ့ပြီးရခိုင်မှာနေခဲ့တဲ့အထောက်ထားမပြနိုင်သူ1သိန်း1000ကျော်ရှိတယ်လို့နေပြည်တော်ကဆိုပါတယ်။စစ်စစ်ထားပြီးသူတွေကိုရခိုင်မှာလုံခြုံရေးတိုးတက်ကောင်းမွန်လာခဲ့ရင်ပြန်လည်လက်ခံသွားမယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ပြီးခဲ့တဲ့လတုန်းကဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးကရိုဟင်ဂျာ3သိန်းကိုမြန်မာကလက်ခံမယ်လို့သဘောတူထားကြောင်းမီဒီယာတွေကိုပြောထားပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီ UNHCR ကရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်ကိုထွက်ပြေးခဲ့တဲ့ရိုဟင်ဂျာဦးရေ1သန်းကျော်ရှိတယ်လို့ပြောထားတာပါ။ရိုဟင်ဂျာရေးလှုပ်ဆောင်ပေးတဲ့သူတွေကတော့ UNHCR ကထုတ်ပြန်တဲ့ဒုက္ခသည်စရင်းကသာအမှန်ဖြစ်ပြီးနေပြည်တော်ကသာဘယ်လိုအချက်တွေပေါ်အခြေခံပြီးထုတ်ပြန်လဲဆိုတာမေးခွန်းထုတ်เสียဖြစ်တယ်လို့ပြောကြပါတယ်။ရခိုင်ပြည်နယ်မှာနေထိုင်ခဲ့တဲ့အကြောင်းကိုဘယ်လိုပုံစံနဲ့စီစစ်သင့်ပါသလဲ။လက်ရှိဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းတစ်ခုမှာနေထိုင်သူပြောတာကိုအတန်စားထိုးဖတ်ပေးထားပါတယ်။ဒုက္ခသည်စီရင်ကောက်တာကမြန်မာဘက်ရောဘင်္ဂလားဒေ့ရှ်ဘက်ရောအားနည်းချက်တွေရှိနေတာဒီဘက်မှာလည်းပွင့်လင်းမြင်သာမှုမရှိဘူးဒါပေမဲ့လူတိုင်းကထောက်ထားခိုင်လုံတဲ့စာရွက်စာတမ်းပြဖို့ဆိုတာမဖြစ်နိုင်ဘူးလေဘာလို့လဲဆိုတော့ထွက်ပြေးလာတဲ့အချိန်မှာတချို့ကယူခဲ့လို့ရပေမဲ့တချို့ကအသက်လူပြီးပြေးရတာဒါကြောင့်ထောက်ထားခိုင်လုံဖို့ဆိုရင်ဒုက္ခသည်တွေနဲ့ထိတ်တိုက်တွေ့ပြီးမြန်မာဘက်ကဘယ်ရွာတွေမှာနေခဲ့လဲဘယ်မိသားစုကလဲဆိုတာအုပ်ချုပ်ရေးဆိုင်ရာနဲ့လူဝင်မှုကြီးကြပ်ရေးဆိုင်ရာနားလည်သူတွေကဥဆောင်ပြီးကောက်ပေးတင်တာနေပြည်တော်ကတော့ ICJ တရားရုံးမှာခုခံခြေပခဲ့တဲ့အတိုင်းဒီလိုလူသိန်းချီထွက်ပြေးရတာဟာအာဆာအဖွဲ့ရဲ့ချိန်ချောက်တိုက်ခိုက်မှုကြောင့်ရခိုင်ပြည်နယ်ကလုံခြုံရေးရဲကင်းတွေအစိုးရဝန်ထမ်းတွေဒေသခံတိုင်းရင်းသားတွေရောဘင်္ဂလီအမြောက်များပါနေရဲစွန့်ခွာသွားရတာလို့ဆိုပါတယ်။ရိုဟင်ဂျာတိုင်ပင်ခံကောင်စီဝင်ဦးအောင်ကျော်မိုးကတော့ဒုက္ခသည်တွေကိုစီစစ်လက်ခံထားတဲ့ UNHCR နဲ့ဘင်္ဂလားဒေ့ရှ်အစိုးရရဲ့အချက်အလက်တွေကသာအမှန်ဖြစ်တယ်လို့ပြောပါတယ်1988နဲ့90နှစ်တုန်းကနိုင်ငံကိုပြန်လာဖို့အတွက်စီစဉ်ထားပေမဲ့မပြန်လာနိုင်သေးတဲ့လူတွေအများကြီးကြံခဲ့တဲ့ဟာတွေရှိတယ်ဆိုတော့ဒီတသန်းကျော်ဆိုတာကဒါအားလုံးပေါင်းပြီးမှတသန်းကျော်ဖြစ်လာတဲ့ဟာပေါ့နော်တကယ်တမ်းဒီလူတွေအားလုံးကရခိုင်ပြည်နယ်မှာမွေးဖွားခဲ့တဲ့ပိုးဘွားစဉ်ဆက်နေထိုင်ခဲ့တဲ့လူတွေဖြစ်တယ်ပေါ့နော်ဒါအပြင်ဒုက္ခသည်စခန်းတွေမှာကလေးဥယေအယောက်3000ဝန်းကျင်ထပ်တိုးလာတယ်လို့ဒုက္ခသည်အရေးကူညီသူတွေကပြောပါတယ်ရှင်ရန်ကုန်မှာလူ18သိန်းကျော်နေ့စဉ်အထာစီနေရတဲ့ YBS ဘတ်စကားကဒီ90ခိုင်နှုန်းဈေးမြင့်ပြီးတော့ကောက်ခံတော့မှာပါဒီကြောင်းကိုမသိနေကပြပြမှာပါရန်ကုန်တိုင်းမှာ YBS ဘတ်က9000ကျော်ရှိပေမဲ့2000ကျော်ကပြင်ဆင်ရမှာဖြစ်လို့လက်ရှိမှာရင်းအစည်းရေ3300တာပြေးဆွဲနိုင်တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်ပြင်ရမဲ့ကားပစ္စည်းနဲ့ပြင်ဆင်စရိတ်ကြီးလာတာကြောင့်ပြင်ဆင်စရိတ်ကာမိဖို့အရင်ကျက်နေရခရီးကို300ကျက်လေရခရီးကို600တိုးမြင့်ရတာလို့ဆိုပါတယ် YBS ခရီးတွေပိုများလာလို့မတ်တိုင်တွေမှာခရီးတွေစုပုံတာကျညက်စာစီးနှင်းနေတာတွေရှိပြီးစီးနှင်းခရီးတွေနဲ့ပြေးဆွဲရင်စီးရိတ်လောင်ငါမှုမရှိပါဘူးဒါကြောင့်ဘတ်စကားစီးရိတ်တိုးမြင့်ပြေးဆွဲဖို့လက်ရှိပြည့်နေတဲ့ကားတွေကိုအမြန်ဆုံးပြန်ပြင်နိုင်ရေးဘတ်စကားကုမ္ပဏီတွေကိုလည်းစစ်ဆေးရမယ့်အကြောင်း YRTC တွဲဖက်အတွင်းရေးမှူးဦးလန်ကျင်းမှန်ပြောတာကအခုက YBS က
တုံးချင်တဲ့လူများလာတယ်ဒီ SCI ကုမ္ပဏီပေါ့နော်ကျွန်တော်ဒီပညာပြုတဲ့ကုမ္ပဏီနဲ့ကျွန်တော်ပြောထားတယ်နော်ကျွန်တော်အခုလက်ရှိမှာ20ရာခိုင်နှုန်းလောက်ပဲဒီ wireless တက်ပြီးသုံးတာသိရှိရတယ်လူတွေကတုံးချင်တယ် supplier တော့ပေးတယ်လို့နော်ပြီးအောင်လည်းနော်သူတို့လည်းGND ဆိုင်ဒီမှာရောကျန်တဲ့နေရာမှာရောနော်ကတ်ဒီလုံးရအောင် top up ဒီနော်အများဆုံးဆောင်ပေးဖို့သူတို့လည်းတွန်းအားပေးထားပါတယ်နေ့စဉ်ဘတ်စကားကိုမိခိုအားထားနေရတဲ့အခြေခံလုပ်သားတွေရုံးသမားတွေအတွက်အစင်မပြေမှုတွေရှိလာနိုင်ပါတယ်။တလောက်အခြေခံလစာ3သိန်းခွဲ2သိန်းရရှိသူတွေဘတ်စကားကိုနှစ်ဆင့်စီးရသူတွေကတော့တိုးမြင့်ကောက်ခံတော့မဲ့ဘတ်စကားခါကိုလည်းပုံမှန်ထက်ပိုစဉ်းစားအသုံးပြုရမယ့်အခြေအနေလို့နေ့စဉ်ဘတ်စကားစီးနှင်းသူတွေကပြောပါတယ်။ရင်းစည်းက600နဲ့အသွားအပြန်တရက်1200နေရသူတွေဟာတလရုံးတရက်20နဲ့တွေ့ရင်တောင်ဘတ်စကားခ2000ခွဲနီးပါးကျတင်ပါပါတချို့အလုပ်တွေကရင်းနှစ်ဆင့်စီးရတာတွေလည်းရှိလို့ဒီထက်ပိုလဲကုန်ကြနိုင်ပါတယ် YBS စီးနှင်းသူတယောက်ပြောတာက600ရန်ခီကိုကျမတို့1000ထည့်လိုက်လို့400ပြန်မရဘူးဆိုလို့ရှိရင်ကတော့ကျမတို့အတွက်ကရေရှည်ဆိုလို့ရှိရင်လည်းအဆင်ပြေမှာမဟုတ်ဘူးပေါ့နော်ဟိုတကြောင်ကိုပဲ400ပါသွားတဲ့ထောင်းပေါ့နော်ရေရှည်ဆိုလို့ရှိရင်10ခေါက်ဆိုရင်4000ဖြစ်သွားပြီပေါ့နော်အဲ့တော့ကျမတို့ဝင်ငွေနဲ့ဒီသွာလာရေးကိုချိန်ကြီးရမယ်ဆိုလို့ရှိရင်လည်းအဆင်မပြေလာတော့ဘူးပေါ့နော် YBS ကသုံးတွေအတွက်တော့အကျွေကခေါင်းစားစရာမလိုဘူးဆိုပေမဲ့ကတ်ဆက်တွေပိတ်တာငွေဖြည့်ရခက်တာကတ်အသစ်ဝယ်ဖို့ခက်ခဲတာစားတဲ့အဟန့်တားတွေရှိနေတယ်လို့ကတ်သုံးသူတွေကပြောပါတယ်။ဒါကြောင့်ဒီအခက်အခဲတွေကိုကြိုတင်ဖြေရှင်းပေးထားတဲ့တယ်လို့အကြံပြုထားပါတယ်။ UWSA ဝါထင်းချုံနေမိတဲ့ကပန်ဆန်းတဲ့မိုင်းပေါမြို့နယ်တွေကခရီးယန်ဖျားเจ้าတွေပိတ်သိမ်းခံထားပါတယ်။ဘာသာရေးဆွေးနွေးရေးစီယုံလှုပ်ဆောင်မှုတွေရှိလို့အလုပ်ပေးရတာလို့ဝါဖွဲ့ရဲ့လာရှိုးဆက်ဆံရေးယုံတာဝန်ခံဦးညီရန်ကသူ့ရဲ့လူမှုကွန်ရက်မှာထုတ်ပြန်ထားပါတယ်ကွန်မြူနတီကပြမှာပါတရုတ်မြန်မာနေဆက်ဝါထင်းရှုံနေမြေတွေကခရစ်ယာန်ဘာသာဘုရားကျောင်းတွေကိုလွန်ခဲ့တဲ့တစ်ပတ်လောက်ကစလို့ပိတ်သိမ်းထားတယ်လို့သိရပါတယ်ဝါဒေသမှာဘာသာရေးလွတ်လပ်ခွင့်ကိုပိတ်ပင်တာဟန်တာတာမျိုးမဟုတ်ပဲတစ်ဖက်နိုင်ငံရဲ့သတိပေးလာမှုကြောင့်ယာယီပိတ်သိမ်းရတာဖြစ်တယ်လို့ဝါတက်ဖွဲ့ပြောခွင့်ရဦးညီရန်ကဩဂုတ်14ရက်နေ့မှာသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်တစ်ဖက်နိုင်ငံရဲ့သတိပေးလာမှုနဲ့အတူဝါဒေသအတွင်းအစွမ်းရောက်တဲ့ဘာသာရေးစင်ယုံလှုံ့ဆော်သူတချို့စိတ်ဝင်နေတာရှိနေပြီးမှန်ယွန်းတဲ့သင်ပင်မှုတွေပြုလုပ်နေတယ်လို့လည်းပြောပါတယ်။ဘုရားကျောင်းအချို့ယာယီပိတ်သိမ်းထားမှုမှာမှတ်ကန်ပြီးအစွမ်းရောက်တဲ့ဘာသာရေးနဲ့ကင်းရှင်းလို့ရှိရင်ပြန်လည်ဖွင့်ပေးမှာဖြစ်တယ်လို့ဝါဘက်ကထုတ်ပြန်ချက်မှာပါရှိပါတယ်။အခုလိုမျိုးဘာသာရေးအကြောင်းတွေကိုပိတ်သိမ်းတာဟာရခိုင်ကလည်းရှိခဲ့မှုတယ်လို့ဝါဒေသအကြောင်းသိရှိသူတို့ပြောတာကဒီကနေ့မိသားစုတော့တစ်ခါကြားဘူးလေဒီတစ်ခါတော့ဆိုတော့ဘာလို့ရှိပြီဟိုတော့ဘာသိတာလဲမမမိဘူးဗျအခုကတော့ကိုက်တဲ့ပေါ်လာလို့တော့ကြားတာပေါ့ဗျာဒီလိုပါဒီတော့အဲမိမကသူ့ကိုသူဖျားပါညာပေါ့အဲ့တော့ဝါဖွဲ့တွေကပိတ်တာပေါ့ဗျာပြောလို့ဆိုတော့ပြန်တဲ့စီစစ်နေသဘောပါအဲ့လိုပဲပြရတယ်ဝါဒေသမှာနေထိုင်ကြတဲ့အထက်ဝါကရှင်လာဟူတိုင်းရင်းသားတွေတဲ့ခရစ်ယာန်ဘာသာကိုယ်ဝေသူဟာလူဦးရေရဲ့30%ကနေ40%အကြားရှိတယ်လို့ဒေသခံတွေထံကသိရပါတယ်။ဒါတွေနဲ့ပတ်သက်လို့ဦးညီရဲ့ထံ BBC ကဆက်သွယ်မေးမြန်းဖို့စ조사ခဲ့ပေမဲ့အဆက်အသွယ်မရခဲ့ပါဘူး။လက်ရှိမှာတော့ဘုရားကျောင်းတွေကိုပိတ်ဖို့အမိန့်ထုတ်ပြန်ထားတာကဝက်ပြည်မြို့တော်ပန်ဆန်းနဲ့မိုင်းပေါင်းမြို့တွေမှာဖြစ်ပြီးဟိုပန်တို့မှာတော့ပိတ်ခိုင်းတာမရှိပေမဲ့စွန့်ရင်တကြီးနဲ့နေရတယ်လို့မြို့ခံတဦးကပြောပါတယ်။ရခိုင်ကလည်းခရစ်ယာန်ဘုရားကျောင်းတွေကိုပိတ်သိမ်းတယ်လို့ဘာသာရေးကောင်းဆောင်တွေကိုဖမ်းဆီးတာမျိုးတွေလည်းရှိခဲ့ပူပါတယ်။ဝါဒေသမှာဘာသာရေးဆိုင်ရာတင်ကျဲမှုတွေရှိနေတာဘာကြောင့်ပါလဲ။ဒီအကြောင်းဒေသခံအမျိုးသမီးတူပြောတာကဖျားတောင်းပြန်လဲတက်ခွင့်ပေးတာကနည်းနည်းဝင်းကျင်တော့ပဲရှိသေးတယ်ပေါ့နော်ကိုယ်ွယ်ခွင့်ကန့်တက်တာကတရုတ်ပြည်ကလည်းလောက်ခဲ့တဲ့အဖြစ်လားတစ်ခုကိုတရုတ်နိုင်ငံကတော့ဒီခရစ်ယာန်ဆိုတဲ့အနောက်ပိုင်းရဲ့ဘာသာရေးလို့သူတို့ကအားမျိုးလဲရှိတဲ့အတွက်ဒါကတော့တစ်ခါတည်းကနေတင်ကြည့်ရင်တော့နိုင်ငံရေးအရာချဲနေတာမျိုးလည်းနေပြီးဖြစ်ကောင်းဖြစ်မယ်ပေါ့နော်2018ခုနှစ်ကတည်းကခရစ်ယာန်သာသနာပြုတွေရဲ့လှုပ်ဆောင်ချက်နဲ့သူတို့ရဲ့ရည်ရွယ်ချက်တွေကိုစုံစမ်းဖော်ထုတ်ဖို့စစ်ဘက်ဆိုင်ရာအရာရှိတွေနဲ့အုပ်ချုပ်ရေးမှုအဆင့်တွေကိုညွှန်ကြားထားမှုတွေရှိခဲ့မှုတယ်လို့သိရပါတယ်။နေနနခင်းအတွက်မြန်မာစီစဉ်တွေကိုတိုက်ရိုက်တင်ဆက်ပေးနေပါပြီ။ကျွန်တော်ကကြိုစီဟာပါ။ဒီကနေ့နနခင်းစီစဉ်မှာတင်ဆက်ပေးမယ့်အကြီးကသတင်းတွေကတော့အကျဉ်းထောင်တွေထဲမှာကင်ဆာရောဂါပြင်းပြင်းထန်ထန်ခံစားနေရတဲ့နိုင်ငံရေးအကျဉ်းသူတွေအချိန်မီစေကူတာခွင့်မရရှိပဲအပတ်အန္တရာယ်စိုးရင်ရတဲ့အခြေအနေနဲ့ရင်ဆိုင်နေရတဲ့သတင်းမခွေတိုင်းဗဒန်းမြို့ရိုးလောင်ကျော်လမ်းပေါ်ကနိုင်ရီကန်လီချောင်းရိုက်ကောက်ွယ်ကြီးဖြူဟာကုန်းကိုစစ်ကူလာတဲ့စစ်ကြောင်းလေးအကြီးအကျယ်အထိနာနေတဲ့သတင်းချင်းပြည်နယ်မြောက်ပိုင်းတီးတဲ့ညို့နယ်မှာ PDF ဆိုလန်တပ်ဖွဲ့ဝင်တွေစစ်တပ်ထံပူးပေါင်းသွားတယ်ဆိုလေဝါဒဖြန့်လောက်ကျန်သတင်း
မွန်ပြည်နယ်ရှုတော်မှာခရိုနီအမှုကြော်ကိုအကြံပေးခတ်အပ်လိုက်လို့တီတူရီထော်သားထွက်အယုံကြည်မဲလာတဲ့တဲ့င်းအိန္ဒိယမြန်မာနေဆက်ကလီတမှုကုံတော်ရီလမ်းပိုင်ချီနီရန်ကုန်မန္တလေးအမြန်လမ်းမကြီးပေါ်မှာအီလက်ခရီးတဲ့မန်လုံးရင်တိမ်မောင်လို့ပြည်သူ15ဦးထိတိုက်တန်ရာရရှိခဲ့တဲ့တဲ့င်းအပေါ်ဝေးအခြားသောပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုအပြည့်စုံတင်ဆက်ပြီးသွားမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့အမောင်တောင်တွေထဲကရီနာစရာကောင်းလာတဲ့နိုင်ငံရေးအကျဉ်းသူတွေရဲ့သတင်းစီသွားကြပါစို့ခင်ဗျမြန်မာနိုင်ငံတအုံးကအကျဉ်းတောင်အသီးသီးမှာကန်ဆာယောဂပြင်းပြင်းထန်ထန်ခံစားနေရတဲ့နိုင်ငံရေးအကျဉ်းသူ10ဦးခန့်ရှိနေပြီးအကြမ်းဖက်စစ်ကောင်စီကအချိန်မီစေဝါကုသခွင့်မပေးတဲ့အတွက်အသက်အန္တရာယ်စိုးရိမ်ရတဲ့အခြေအနေနဲ့နှီးစဉ်ရင်ဆိုင်နေရတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ကဩဂုတ်လ14ရက်နေ့မှာအရေးပေါ်ထုတ်ပြန်လိုက်ပါလေ2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်အရာဖန်စီထိန်းသိမ်းခံထားရတဲ့နိုင်ငံရေးအကျဉ်းသူတွေဟာအကျဉ်းတောင်တွေအတွင်းမှာအာဟာရပြည့်ဝစွာမရရှိတာတန်ရှင်းတက်ရက်တဲ့ပတ်ဝန်းကျင်မရှိတာတွေကြောင့်ပစောင်အစာအိမ်တာအင်ကောင်းတဲ့ရင်သားစားတဲ့ကန်ဆာယောဂါတွေကိုအလွန်ဆိုးရွားစွာခံစားနေကြရတာဖြစ်ပါလေနိုင်ငံရေးအကျဉ်းသူများအဖွဲ့ရဲ့တတိနဲ့ပြန်ကြားရေးတာဝန်ခံမဆုမြတ်ကလက်တလုံးမှာမြင်းကြံတောင်ညီကြီးနားတောင်အိုးဘိုတောင်ညောင်ရွေတောင်အင်းစိန်ထောင်နဲ့ရွှေဘိုထောင်တွေမှာကင်ဆာယောဂဖြစ်ပွားနေတဲ့နိုင်ငံရေးအကျဉ်းသူတွေရှိနေပြီးကင်ဆာယောဂဆိုတာစိတ်ကူတခွင့်နှောင့်နှေးရင်ယောဂပူကျွမ်းတဲ့အခြေအနေဖြစ်လို့အချိန်နဲ့အမျှသူတို့ရဲ့အသက်အန္တရာယ်ချင်းချောက်ခံနေရတယ်လို့ပြောပါလေပိုပြီးရင်နာစရာကောင်းတာကပြီးခဲ့တဲ့ဩဂတ်လ23ရက်နေ့ကစကိုင်းတိုင်းရွှေဘိုကျင်းထောင်မှာအစာအိမ်ကင်ဆာယောဂခံစားနေရတဲ့အသက်82နှစ်အရွယ်အဖွားအိုနိုင်ငံရေးအကျဉ်းသူတဦးဟာအချိန်မီစိတ်ကူတခွင့်မရရှိခဲ့တဲ့အတွက်ထောင်လေးမှာလည်းအသက်ဆုံးရှုံးခဲ့ရပါတယ်။ဒီအဖွားအိုဟာ2023ခုနှစ်မှာပုံမှန်50နှစ်ကကြီးနဲ့ထောင်ဒဏ်9နှစ်မတရားချမှတ်ခံထားရသူဖြစ်ပြီးဖန်စီခံရစဉ်ကတည်းကဗိတ်အောင်တဲ့ဝေဒနာကိုခံစားနေရတာပါ။ထောင်တွင်းမှာလုံလောက်တဲ့စီဝါကုသခွင့်ရဖို့အချင်းချင်းတောင်းဆိုခဲ့ပြီးမြင်အကျန်းဖက်စစ်ကောင်စီကရရဆက်ဆန်ရင်းပေဟလို့အခုလိုအသက်ဆုံးရှုံးသွားခဲ့ရတာဖြစ်ပါတယ်။အချင်းထောင်အာဏာပိုင်ကြီးဟာစီကုသခွင့်တောင်းခံနေနေရမှာလုံခြုံရေးဆိုတဲ့အကြောင်းပြချက်နဲ့ပြင်ပစီယုံတွေကိုလွှဲပြောင်းပြီးဖို့အချင်းဆွဲတာအချင်းကြောင့်နေထဲမှာစီဝါနဲ့စီယာဝေမလုံတော့ဖင်းနဲ့ထောင်ထဲမှာပဲကုလို့ရလဲဆိုပြီးနင်းဆိုတာပြင်ပစီယုံပို့ဖို့အထက်အမင်းကိုစောင့်ရမယ်ဆိုပြီးရက်ကွေလှလွှချပြီးအကန့်အသတ်မရှိအချင်းဆွဲတာတွေလှုပ်ဆောင်နေလေလို့မဆုမြတ်ကထောက်ပြပါတယ်တမိုင်းတရှော့မှာအာနာရှင်နေဝင်းနဲ့တန်းရွှေတို့လက်ထက်ကလေးကနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုထောင်ထဲမှာစိတ်မကူပြီးပဲအပီခံခိုင်းတဲ့အကျင့်စိုးကြီးရှိခဲ့ပါတယ်အခုအတူရောင်တမရမင်းအောင်လိုင်လက်ထက်မှာတော့အသက်82နှစ်အရွယ်အဖွားကိုတော့မညာမတာနှိစက်တက်ဖြတ်နေတာဖြစ်ပါတယ်ရှက်စီယာကိုရှက်စီယာမတိတော့တဲ့အကြမ်းဖက်စစ်ကောင်စီဟာနိုင်ငံတကာအဖွဲ့အစည်းတွေအပြည်ပြည်ဆိုင်ရာကြက်ချီနီကော်မတီလိုအဖွဲ့တွေကိုတော့ထောင်ထဲဝင်ခွင့်မပေးပဲသူတို့ရဲ့လူမဆန်တဲ့ရာဇဝတ်မှုတွေကိုဖုံးကွယ်ထားပါလေအမီစုလက်ထက်မှာအကျဉ်းသားအခွင့်အရေးတွေကိုလီးစားလိုက်နာခဲ့ပေမဲ့အခုအခါမှာတော့တရိစံတကောင်ထက်တောင်တန်ဖိုးမထားတော့ပါဘူးမိဘပြည်သူများခမရတိုင်းပြည်အတွက်အနစ်နာခံရေးအမောင်ထောင်နေထဲမှာအသက်လူနေရတဲ့ဒီနိုင်ငံရေးအကျဉ်းသူတွေအတွက်နိုင်ငံတကာကအရေးယူပြီးဖို့ကျွန်တော်တို့ဘလို့အတန်ထွက်တောင်းဆိုချမလဲဆိုတာကိုဝင်ရောက်ဆွေးနွေးပြီးကြပါဦးဆက်လက်ပြီးတော့မကွေးတိုင်းပတန်းမြို့ကအကြမ်းဖက်စစ်ကောင်စီအထိနာမိတဲ့စစ်ရေးတည်င်းစီတွားကြပါစို့ခမရမကွေးတိုင်းဒေသကြီးပတန်းမြို့ရိုးလောင်ကျော်လမ်းပေါ်ကနတ်ရီကန်လေးချောင်းရန်ကာကွယ်ရေးဗျူဟာကုန်းစီကိုစစ်ကိုပို့ဆောင်ဖို့ကြိုးစားနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်ကြောင်းလေဟာအာရခတ်တော် AA နဲ့တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးအကြီးအကျယ်အထိနာနေတယ်လို့သိရပါတယ်။ဩဂတ်လ12ရက်နဲ့13ရက်နေ့ဒီမှာစစ်ကောင်စီဟာ UNR လက်နက် AR တွေကိုစုံကုန်းမှာရှိတဲ့မော်ဆာခါ905ကိုကားစိတ်ကြီးနဲ့စက်တိုက်ပို့ဆောင်ဖိသေးနေရပါတယ်။ဒေတာကန်တွေရဲ့ဆိုအရဩဂတ်လ13ရက်ညပိုင်းမှာပစီဘက်နဲ့ဂုတ်ကြီးဘက်ကနေစစ်ကြောင်းတက်လာပြီးမြဲ AA ကအတိဆောင်ပြေလို့အကြဆုံးများစွာနဲ့နောက်ဆုံးထွက်ပြေးခဲ့ရတယ်လို့ဆိုပါတယ်။ AA ပိတ်ဆို့ထားတဲ့နက်ရီကန်တော်ဖြူဟာကောဟာ drone တွေလက်နက်ကြီးတွေနဲ့နေစဉ်တိုက်ခိုက်ခံရလို့ကတုတ်ကျင်းတွေဆက်သွယ်ရေးမြောင်းနေမြပန်ကာတွေပြိုပြက်ပြီးဥပ္ပန်တဲ့စပြေးလို့ဖြစ်နေပါပြီ။အထီနာနေတဲ့စစ်ကောင်စီဟာကဘာစာဆက်လီစုံကုန်းအပါဝေးလက်နက်ကြီးအထိုင်စခန်းတွေကနေဟောင်ဝစ်စာအမြောက်ကြီးတွေအတွဲလိုက်ပြစ်ထုံးနေနဲ့နက်ရီကန်တောင်နဲ့ပတ်ဝန်းကျင်ကြီးရွာလေးကိုနေစဉ်ရန်တမ်းပစ်ခတ်နေပါသည်။ဒါပြီး Jet Fighter ဝိုင်စနစ်လီရင်တွေ drone တွေနဲ့နီယောညပါဘုံကျဲတိုက်ခိုက်နေပါတယ်။စစ်ကောင်စီဟာအီအားထောင်ချီဖိတင်းပြီးမင်းလာပတဲလဲနဖေးကပါစာဆက်လီလန်ပစီလန်ဟောင်းနဲ့ဂိုကြီးလန်တီဆိုပြီးစစ်ကြောင်း၄ကြောင်းခွဲကထိုးစစ်ဆင်ဖို့အတေအလေးစူးစမ်းနေပါတယ်။တမိုင်းတလျှောက်မှာစစ်အာဏာရှင်တွေဟာ
ปีตุคู่ขันตัวลันสิกูมชินไหนเนี่ยขาได้ลียินุยเล่นมาจีดุยตรงบีรัวลีกูมีดิ่งสูลีชิบาเลยชัดเสียกูชัดเสียแม่มาปีโอเลยอาจารย์พัสสิกังสีฮะสิมีบีมามชินไหนเนี่ยขาได้เล่นมาจีดุยลียินุยตรงบีพี่แม่ปีตุลีเยจีรัวลีกูปะมีห้องห้องเต่าเอาพิสินีครับชิบาเลยมีบ้าปีตุเมียขมีก็ปีตุกูเปลี่ยนแต่นี่เดตีโลลูตะกังสิตะกูอันนี้เพียชีมงในบูจนรู้ไปรู้ไว้มุมปันบูจามเลยสุรากูไม่ใช่ยีบีเกจ้าบ้องยาคู่อาจารย์พัสดิ์กะปีตุริโกเลซาบูโจซานี่เดก็ดีมาเพียนชิมุตรินซีตัวจ้าบาสุขมีချင်းပြည်နယ်မြောက်ပိုင်းပြည်တယ်မျိုးနယ်အတွင်းမှာခြေစိုက်လှုပ်ရှားနေတဲ့ PDF ဆိုလန်တပ်ဖွဲ့ဝင်9ဦးဟာလက်နက်တွေနဲ့အတူစစ်တပ်ထံပူးပေါင်းသွားတယ်ဆိုတဲ့သတင်းဟာအကြမ်းဖက်စစ်တပ်လော်ဘီတွေရဲ့ဝါဒဖြန့်ချိမှုတတ်တာဖြစ်တယ်လို့ PDF ဆိုလန်စစ်ဦးစီးချုပ် Greenland Gideon ကပြက်ပြက်သားသားညင်းဆိုလိုက်ပါတယ်စစ်တပ်ထောက်ခံတဲ့ Telegram Channel တွေက PDF ဆိုလန်တရီလီကတပ်ဖွဲ့ဝင်9ဦးဟာဩဂတ်လ9ရက်နေ့ကတီးလိန်မြို့ရှိစစ်တပ်ထံလက်နက်တွေနဲ့အတူပူးပေါင်းဝင်ရောက်ခဲ့ကြောင်းဩဂတ်လ13ရက်နေ့မှာဝါဒဖြန့်ချိထုတ်ပြန်ခဲ့ကြတာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးပြည်သူတွေထင်ရောက်ထင်မှာဖြစ်စေဖို့တတိယမှာဝါဒဖြန့်ချိမှုတတ်တာဖြစ်တယ်လို့စစ်ဦးစီးချုပ်ကပြောပါတယ်။စစ်တပ် lobby channel တွေမှာထုတ်လွှင့်ခဲ့တဲ့ဝါဒဖြန့်ရုပ်သံမှတ်တမ်းမှာ PDF ဇိုလန်တပ်ဖွဲ့ဝင်ဆိုသူရဲ့ပြောဆိုချက်တွေဟာလည်းတဘာဝမကျပဲလောက်ကြံဖန်တီးထားမှုတွေသာဖြစ်ကြောင်းဒေတာခန်တွေကထောက်ပြကြပါတယ်။ဒေတာကန်ချီမျိုးသမီးတဦးကဗီဒီယိုထဲကလူဟာ PDF တွေရဲ့မကောင်းကြောင်းတွေပြောပြီးဥလီဖောင်ကိုတွင်းနေထိုင်မယ်လို့ပြောပေမဲ့တေချာနားထောင်ကြည့်ချေးအတလုံးမပေါက်ပဲပမာစကားပြောတာအလုံးမွတ်နေတယ်လို့ဆိုပါတယ်။ PDF ဇိုလန်ဆိုတာတီးတိတ်နဲ့ဒေတာကလေးပဲဝင်ကြတာဖြစ်လို့စစ်ဘက်ကလုံခြံရင်တော့ပဘာဝချမလုပ်တတ်ဘူးလို့ရောင်းပြောဆိုပါတယ်။လက်ရှိတီးတိတ်မျိုးနယ်အတွင်းစီရီချင်းကြီးငင်းတက်နေပေမဲ့စစ်တပ်ကတီးတိတ်နဲ့တိုင်းနင်းကြတွန်ဆန်မျိုးနယ်ဘက်တွေမှာတချင်းမှုတွေဆက်လုံနေပါတယ်။ဒီလိုတရေတို့ရောင်နေဖြန့်ချိတာဟာ1988ခုနှစ်အရေးခင်းနောက်ပိုင်းစစ်အာဏာရှင်တွေအုံပြုခဲ့တဲ့စိတ်တစစ်စင်ကြီးအဟောင်းကြီးတက်ပါပဲ။အတူရောင်သမရမင်းအောင်လိုင်းဟာပြည်သူလူထုရဲ့တော်လန်ရေးစိတ်တက်ကိုခွေးဖြူဖို့မီလန်ပေါင်းစုံတုံးနေတာဖြစ်ပါတယ်။ရှက်စီယာမတီတော်တဲ့အကျန်းဖက်စစ်ကောင်စီဟာစစ်မီပြေမှာအလူအလက်ခံနေရလို့အွန်လိုင်းပေါ်မှာတည်င်းတူတည်င်းဖာလူနေပြည်သူကိုရှိစားဖို့အောက်တန်းကြကြစူးစမ်းနေတာပဲဖြစ်ပါတယ်။ချင်းတိုင်းရင်းသားတွေရဲ့ရေးရင်နဲ့တော်လည်းရေးတန်နှိတ်ထံကိုလူစည်းပေါ်တဲ့လူကျန်ဇလန်းတွေနဲ့လုံးဝဖြိုခွဲလို့မရပါဘူး။မိဘပြည်သူများခင်ဗျာစစ်ကောင်စီရဲ့ဒီလိုဝါဒဖြန့်လိမ့်လေမှုတွေကိုကျွန်တော်တို့ပြည်သူတွေအနေနဲ့ဘလူတတိပြုတုံ့ပြန်သွားကြမလဲဆိုတာကိုဝင်ရောက်ဆွေးနွေးပြီးကြပါဦး။နောက်တစ်ခုကတော့ပြည်သူတွေကို digital ဖိဖိမှုတွေပြုလုပ်နေတဲ့တည်င်းစီတွားကြပါစို့ခင်ဗျာမြန်မာနိုင်ငံတော်ဝန်ကအစီအုပ်စုတက်ခင်းချုပ်ရာဒေသတွေအော်လိုင်းရေးအင်အားစုထိန်းချုပ်နယ်မြေတွေနဲ့တိုင်းရင်းသားလက်နက်ကိုင်ခင်းချုပ်နယ်မြေတွေမှာပြီးခဲ့တဲ့မီလကနေဇူလိုင်လအထိ3လတာအတွင်းအင်တာနက်နဲ့ digital ဖိနှိပ်မှုတွေအကြီးအကျယ်ရှိခဲ့တယ်လို့မြန်မာ Internet Project MIB ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ဒီ3လအတွင်းရခိုင်စကိုင်းနဲ့စစ်အုပ်စုထိန်းချုပ်ဒေသတွေမှာအင်တာနက်ဖြတ်တောက်ခံရမှုအွန်လိုင်းကပြောဆိုရေးသားမှုတွေကြောင့်ဖမ်းဆီးခံရမှုပြည်သူပေါ်စမ်းကြည့်ချရခံမှုတွေနဲ့မီဒီယာတွေကိုချင်းချောက်မှုတွေအများပြားပါဝင်ပါလေစကိုင်းတိုင်းအတွင်းကအင်ဒိုကနီဒီဘီယင်းရီဦးနဲ့တန်းစီမျိုးနယ်တွေမှာလီချောင်းစုရင်မှုတွေနဲ့စစ်စင်ရေးပြီးကြောင်းပြည်သူ့အုပ်ချုပ်ရေးဖွဲ့ပါဖာနဲ့ PDF တို့က Starlink Internet အသုံးပြုခွင့်ကိုအချိန်အကန့်အသတ်နဲ့ယာယီရပ်ဆိုင်းခဲ့ရတာလို့ရှိပါလေဘုတလေနဲ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ဒီမှာဖုန်းနဲ့အင်တာနက်လိုင်းကတ်တောက်နှီးကွေးခဲ့ပြီးရန်ကုန်မြို့နယ်အချို့မှာစစ်အုပ်စုက Wi-Fi လိုင်းတွေဖျက်ပြောက်ခဲ့ပါလေပူဆိုးတာကရခိုင်ဒေသနဲ့အမျိုးသားညီညွတ်ရေးအစိုးရထိန်းချုပ်ဒေသတွေမှာ Starlink Internet အပေါ်အခွန်ကောက်ခံမှုတွေရှိလာတာပါရခိုင်ဒေသမှာအင်တာနက်ဖြတ်တောက်ခံရယုံတာမက Digital မွေကြီးစနစ်ဖြစ်တဲ့ KP နဲ့ Wave အကောင့်တွေထပ်မံပိတ်သိမ်းခံရလို့မွေထုတ်ခနှုံထားတွေအစမတန်မြင့်တက်သွားခဲ့ပါတယ်အင်တာနက်မရလို့သတင်းရချက်လက်မရရှိတော့ဘဲလီကျောင်းအန်ဒီရဲ့ကတိပေးချက်တွေမရရှိနိုင်တဲ့အခက်အခဲကြီးမားစွာကြုံတွေ့နေရပါတယ်လီကျောင်းတတိပေးချက်မရရင်ပြည်သူတွေဟာလီရင်လာတာကိုကျူးတီမသိနိုင်ပဲဘုံကြီးခံရမယ့်အန်ဒီရဲ့ကိုအကာအကွယ်မဲ့ရေဆိုင်နေရပါတယ်စစ်အုပ်စုဘက်ကလည်း online ပေါ်ရေးသားဝေဖန်မှုတွေကိုစောင့်ကြည့်ဖန်ဆီးအရေးယူနေပြီး၃နှစ်အတွင်းပြည်သူ2000ကျော်ကိုဖမ်းဆီးခဲ့တယ်လို့ဂုံယူဝင်ကြွားစွာထုတ်ပြန်ထားပါတယ်ဒါပြင်အတူရောင်တမတာမင်းအောက်ထိုင်ရဲ့အစိုးရတအန်2လအတွင်းစစ်စေးရေးခိတ်တွေမှာ AC ရင်းစစ်ဖမ်းဆီးမှုတွေကြောင့်ပြည်သူ946ဦးဖမ်းဆီးခံခဲ့ရပါတယ်တမိုင်းမှာ1962ခုနှစ်ဗိုလ်ချုပ်ကြီးနေဝင်းအာဏာသိမ်းပြီးတိုင်းပြည်ကိုတကားပိတ်ဝါဒကျင့်သုံးခဲ့တယ်လို့
အခုလည်းမင်းအောင်လိုင်းကအင်တာနက်တွေကိုဖျက်တောက်ပြီးပြည်သူတွေရဲ့မျက်စိနဲ့နားတွေကိုပိတ်ဆို့ဖို့ကြိုးစားနေတာဖြစ်ပါတယ်ရှက်စရာကိုရှက်စရာမှမသိတော့တဲ့အကြမ်းဖက်စစ်ကောင်စီဟာသူတို့ရဲ့စစ်ရာဇဝတ်မှုတွေကိုကဘာကမသိအောင်တည်င်းအမောင်ချပြီးအမောင်တို့ထဲမှာရဲရဲဆက်ဆက်အုပ်ချုပ်ဖို့ကြိုးစားနေတာဖြစ်ပါတယ်မိဘပြည်သူများခင်ဗျာတည်င်းအမောင်ချခံထားရတဲ့ပြည်သူတွေအတွက်တည်င်းအချက်လက်တွေဘယ်လိုရရှိအောင်ကူညီပေးကြမလဲကြည်ကြဲဖိနှိပ်မှုတွေကိုဘယ်လိုကြော်လွှားကြမလဲဆိုတာဝေရောက်ဆွေးနွေးပြကြပါဦးယခုအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းနေတဲ့ခရူနီတဦးရဲ့တည်င်းစီပွားကြပါစို့ခင်ဗျာမွန်ပြည်နယ်လွှတ်တော်မှာမော်လမြိုင်မြို့ငွေမိုးလုပ်ငန်းစုရဲ့ပိုင်ရှင်ခရိုနီဦးမိုးကျော်ကိုလွှတ်တော်ရေးရာကော်မတီများအထောက်အကူပြုအကြံပေးကော်မတီဝင်ဖြစ်ခက်အပ်လိုက်တဲ့ကိစ္စကြောင့်လွှတ်တော်ပေါ်ပြည်သူတွေအယုံကြည်မဲ့လာတယ်လို့ဒေသခံတွေစီကသိရပါတယ်။ဩဂုတ်လ12ရက်နေ့ကကျင်းပတဲ့မွန်ပြည်နယ်လွှတ်တော်တတိယပုံမှန်အစည်းအဝေးမှာလွှတ်တော်ဥက္ကဋ္ဌဦးတစ်ထွေးကခရိုနီဦးမိုးကျော်ကိုဖွဲ့စည်းတာဝန်ပေးရခဲ့တာဖြစ်ပါတယ်။ဒီခရိုနီဦးမိုးကျော်ဟာလက်ရှိအာဏာသိမ်းအစိုးရဌာနဆိုင်ရာတွေနဲ့ပူးပေါင်းပြီးဒေတာတွင်အစိုးရတင်ဒါလုပ်ငန်းအများစုကိုလုံပိုင်ခွင့်ရရှိနေတဲ့အပြင်စီမံကိန်းအများစုကိုလည်းလက်ဝါကြီးအုပ်ချုပ်ကန်ထားသူဖြစ်ပါလေ။သူဟာမော်လမြိုင်မြို့မှာရှိသမျှမီတွေကိုတိမ့်ပိုက်ထားပြီးဖြစ်လို့အခုလိုအကြံပြီးခက်အပ်တဲ့အပေါ်ပြည်သူတွေအကြီးအကျယ်စိုးရိမ်လိကြတာပါ။ဒေတာကန်တူကတော့သူဟာမော်လမြိုင်မှာရှိသလောက်တိမ့်ပိုက်ပြီးအခုလွှတ်တော်မှာကြံပေးထက်ခန့်တော့ပြည်သူတွေဘယ်နေရာမှာထပ်ဒုက္ခရောက်အောင်မလဲစိုးရိမ်ရတယ်လို့ပြောပါတယ်။အရှိအမီစုဥဆောင်တဲ့ဒီမိုကရေစီအစိုးရလက်ထက်မှာပြည်သူတွေတန့်ကွက်ခွင့်ရှိခဲ့ပြီးခရိုနီတွေကိုအယိုးကျိုက်မလုပ်ပေးခဲ့ပါဘူး။ဒါပေမဲ့အခုစစ်အစိုးရလက်ထက်မှာပြည်သူတွေကကွက်တော့မရပဲငင်းခံနေရလေလို့ဆိုပါတယ်။မွန်ပြည်နယ်စီမံကိန်းဗန္နာရေးနဲ့စီးပွားရေးဆိုင်ရာလီလာသုံးသက်ရေးကော်မတီဥက္ကဋ္ဌဟောင်းဦးအောင်ကျော်သူကလည်းအခုလိုကြံပေးကော်မတီဖွဲ့တာဟာလွှတ်တော်ကိုယ်စားလှယ်တွေအတော်မကြဘူးဆိုလေအထိပ္ပယ်တက်ရောက်ပြီးလွှတ်တော်ကိုအနုနည်းနဲ့အာဏာသိမ်းတာလို့ပြင်းပြင်းထန်ထန်ဝေဖန်ထားပါလေဒီအကြံပေးကော်မတီကိုဝန်ကြီးချုပ်ဟောင်းဦးအောင်ကြည်သိန်းကဥက္ကဋ္ဌအဖြစ်ဦးဆောင်ပြီးအတွင်းရေးမှူးအဖြစ်ဦးအောင်ထွတ်အဖွဲ့ဝင်တွေအဖြစ်ခရိုနီဦးမိုးကျော်အပါအဝင်ဌာနဆိုင်ရာအငင်းစားတွေစစ်မှုထမ်းဟောင်းတွေနဲ့ရှိနေပြီး12ဦးပါဝင်ဖွဲ့စည်းထားတာပါကိုယ်စားလှယ်တွေကြားဝေဖန်မှုရှိနေပေမဲ့လွှတ်တော်ဥက္ကဋ္ဌကလစ်လျူရှုထားပါတယ်ရှက်စရာကိုရှက်စရာမှမသိတော့တဲ့အကြမ်းဖက်စစ်ကောင်စီဟာပြည်သူ့လွှတ်တော်ကိုခရိုနီတွေနဲ့စစ်တပ်လက်ပါစီတို့ရဲ့ကစားကွယ်အဖြစ်ပြောင်းလဲပြီးတိုင်းပြည်ဗန်တာကိုပြောင်းတင်းခိုးဝင်နေတာဖြစ်ပါတယ်။မိဘပြည်သူများခင်ဗျာပြည်သူအကျိုးကိုမျက်ကွယ်ပြုပြီးခရိုနီတွေကိုနေရာပေးနေတဲ့ဒီလိုအထူးအယောင်လွှတ်တော်တွေကိုဘလို့တပိမောက်ဆန့်ကျင်သွားကြမလဲဆိုတာမှတ်ချက်ရေးပြီးကြပါဦး။ဆက်လက်ပြီးတော့အလုသမားအခွင့်အရေးချိုးဖောက်ခံရမှုတည်င်းစီသွားကြပါစို့ခင်ဗျာ။ရန်ကုန်တိုင်းရွှေပြည်သာမြို့နယ်စက်မှုစုံ3မှာရှိတဲ့ Constat International အထည်ချုပ်စက်ရုံကတမကအဖွဲ့ဝင်တို့ကိုအလုပ်ထွက်စာလက်မှတ်ထိုးဖို့ဖိအားပေးခဲ့တဲ့ကိစ္စအတွက်တရားမျှတမှုရတဲ့အထိဆောင်ရွက်သွားမယ်လို့သွေးစည်းညီညွတ်သောတမကများအဖွဲ့ချုပ် STUM ကဩဂုတ်လ14ရက်နေ့မှာထုတ်ပြန်ပါတယ်။အလုပ်သမားကိုမတရားဖိအားပြီးအလုပ်ထွက်စာရေးထိုးခိုင်းတာနဲ့ပတ်သက်လို့နေပြီးတော့အလုပ်သမားညွှန်ကြားရေးဦးစီးဌာနကိုတိုင်ကြားခဲ့ရမှာဌာနဘက်ကနေမိမိသဘောဆန္ဒအတိုင်းနှုတ်ထွက်စာထိုးကားလို့အလုပ်ရှင်ကိုပေါ်မှ44ခါအရာအရေးယူဖို့ခိုင်ညုံတဲ့အထောက်အထားမတွေ့ရဘူးလို့မျက်နှာပြောင်တိုက်အကြောင်းပြန်ခဲ့ပါတယ်။အလုပ်သမားတွေဘက်ကတော့မိမိဆန္ဒအလျောက်ခွတ်တာမဟုတ်ဖေးစက်ရုံတာဝန်ရှိသူတွေကဖိအားပေးလက်မှတ်ထိုးခိုင်းခဲ့တာလို့အခိုင်အမာပြောဆိုထားပြီးတရားမျှတမှုရရှိရေးအတွက်ဥပဒေကြောင်းအရဆက်လက်ဆောင်ရွက်သွားမယ်လို့ဆိုပါတယ်။ဒီဖြစ်စဉ်ဟာ2025ခုနှစ်ဒီဇင်ဘာလအတွင်းကစတင်ခဲ့တဲ့အလုသမားအခွင့်အရေးတောင်းဆိုမှုတွေကနေအစပြုခဲ့တာပါ2026ခုနှစ်ဇန်နဝါရီလမှာတမကဥက္ကဋ္ဌကိုအလုကနေထုတ်ပယ်ခဲ့ပြီးနောက်အခြား EC အဖွဲ့ဝင်တပူကိုပါတောင်းဆိုမှုတွေမှာဦးဆောင်ခဲ့တဲ့ဆိုပြီးအလုခွတ်စာလက်မှတ်ထိုးခိုင်းကမတရားထုတ်ပယ်ခဲ့ရဖြစ်ပါတယ်အလုသမားရေးရာတာဝန်ရှိသူတွေညှိနှိုင်းပေးခဲ့ပေမဲ့စက်ရုံဘက်ကအလုပြန်ခန့်ဖို့လုံးဝခွင့်မပြုခဲ့ပါဘူးဒီစက်ရုံဟာအလုသမား1000ဝန်းကျင်နဲ့နိုင်ငံတကာအမတ်တစိတ်တွေချုပ်ပေးမိတဲ့စက်ရုံကြီးတစ်ခုဖြစ်ပါတယ်အမေစုအစိုးရလက်ထက်မှာအလုသမားသမဂ္ဂတွေဟာလွတ်လပ်စွာတောင်းဆိုခွင့်ရခဲ့ပေမဲ့အခုအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာတော့အလုသမားတွေဟာဥပဒေအရအကာအကွယ်လုံးဝမရရှိတော့ဘဲကြီးကျယ်နီလို့ခေါင်းပုံဖြတ်အညက်ထုတ်ခံနေရတာဖြစ်ပါလေရှက်စရာကိုရှက်စရာမှမတိတော့တဲ့အကြမ်းဖက်စစ်ကောင်စီရဲ့ရန်တရားအောက်မှာဥပဒေဆိုတာငွေရှင်ကြီးရှင်တွေအတွက်သာဖြစ်ပါလေမိဘပြည်သူများခင်ဗျာမတရားအလုပ်ထုတ်ခံရတဲ့အလုပ်သမားတွေအတွက်နိုင်ငံတကာအမတ်တစိမ့်တွေကနေအလိုတာဝန်ယူဖြည့်ရှင်းပြီးဖို့တောင်းဆိုကြမလဲဆိုတာကိုဝင်ရောက်ဆွေးနွေးပြီးကြပါဦးယခုအမြန်လမ်းမကြီးပေါ်ကရေမတော်တဆမှုတည်င်းစီတွားကြပါစို့ခင်ဗျာ
ရန်ကုန်မန္တလေးအမြဲလမ်းမကြီးမိုင်တိုင်58မိုင်တဖာလုံးနဲ့နှစ်ဖာလုံးကြားမှာဤလက်ခရီးတဲ့ပို့ဆောင်ရေးရှင်လိုင်းကခရီးတဲ့တင်မှန်လုံးရင်တစည်းဟာလမ်းလေကျုံးကိုဝင်တိုက်ပြီးတရားအောက်လမ်းဘီမြောင်းတွေကိုထိုးကြတင်ပေါက်ခဲ့ရမှာရင်ပေါ်ပါလာတဲ့ခရီးတဲ့15ဦးထိခိုက်တရားရရှိခဲ့တယ်လို့ကုညီကေစရီဖွဲ့တွေစီကသိရပါတယ်။အောက်တိုဘာ15ရက်နေ့နနက်9:20မိနစ်20ခန့်မှာနီပီတော်ကနေရန်ကုန်ကိုမောင်းမြေလာစဉ်အခုလိုမတော်တဆမှုဖြစ်ပွားခဲ့တာပါ။ရီမောက်အပါဝင်အမျိုးသား6ဦးအမျိုးသမီး9ဦးစုစုပေါင်း15ဦးလိုက်ပါလာတဲ့ဒီကိုကျူအနုပ်နာရမ်600ဦးစံကအဖြူရောင်စကင်နီယာချင်းဟာရီမောက်အင်္ဂိုက်တာကြောင့်လမ်းနေကျုံကိုဝင်တိုက်ပြီးတိမ်မောက်ခဲ့တာဖြစ်တယ်လို့ကနဦးစစ်စီချက်တီးရသိရပါတယ်ဖြစ်စဉ်ကိုကုညီဆောင်ရွက်ပေးသူတဦးကရေမောင်းအမျိုးသားအင်္ဂိုက်တိမ်မောက်တာဖြစ်ပြီးတည်ဆုံးသူမရှိဘူးလို့အတည်ပြုပြောဆိုပါတယ်ရင်တိမ်မောက်မှုကိုမီးတပ်ဖွဲ့ဝင်တွေနဲ့ကုညီကယ်ဆယ်ရေးအဖွဲ့တွေကဝိုင်းဝန်းကုညီဆောင်ရွက်ပေးခဲ့ပြီးဒဏ်ရာရရှိသူတွေကိုပဲခူးပြည်သူ့စေယုံကြီးစီကိုအမြန်ဆုံးပို့ဆောင်ပေးခဲ့ပါတယ်။ပြည်သူတွေဟာစစ်ပီးတန်ကြောင့်အသက်အန္တရာယ်စိုးရိမ်နေရတဲ့အပြင်ခရီးသွားလာရမှလည်းအခုလိုရေမတော်တဆမှုတွေကြောင့်ထပ်မံဖိခိုက်နေတာနေရပါတယ်။ခရီးတဲ့တင်ရေမောင်းနေအနေနဲ့မိမိလက်ထဲမှာလူကသက်ပေါင်းများစွာပါလာတာကိုတတိပြုပြီးအိပ်ရီဝဝအိပ်ပြီးမှကားမောင်းဖို့အထူးလိုအပ်ပါလေ။နွန်နာရီစတိုင်မောင်းပြီးတိုင်းခိတအနာယူအမြန်လန်းကြည့်ကြရေးကကတိပေးထားပါတယ်။မိဘပြည်သူများအနေနဲ့လည်းခရီးသွားရဲ့အသက်ကေတင်နိုင်တဲ့ခါဘတ်ပတ်ဖို့ကိုလုံးဝမမိကြပါနဲ့လို့ပဒီပီတိုက်တိုးအပ်ပါတယ်။ဆက်လက်ပြီးတော့ပြည်သူတွေတဘာဝပြီးအနေရေးကိုအကာအဝယ်မဲ့ရင်းဆိုင်ရတဲ့တည်င်းစီတွားကြပါစို့ခင်ဗျာ။အေယာဝတီတိုင်းပတင်ခရိုင်တာပေါင်းမြို့နယ်ကစင်းတော်ကြီးရွာမှာအောက်ကုန်းလ23ရက်နေ့ကအသက်30ကျော်အရွယ်မျိုးသမီးတူတောစင်ရိုင်းဝင်ရောက်တိုက်ခိုက်ခံရလို့လက်ကျူနံရိုးကျူပြီးခြေထောက်တွေပါထိခိုက်ဒဏ်ရာအပြင်းထန်ရရှိခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။ဒီမျိုးသမီးကိုပသိမ်စေးရုံမှာအရေးပေါ်ဆေးကုသပေးနေရပါလေ။ရွာတဲကိုစင်ရိုင်းနှကောင်ဝေလာပြီးတိုက်ခိုက်ခဲ့တာဖြစ်ကရွာအနောက်ဘက်မှာစေအုပ်အကောင်20လောက်ရောက်ရှိနေတယ်လို့ဒေသခံတွေကဆိုပါတယ်။စင်ရိုင်းအုပ်ဟာလေဆောင်တဲကြီးနှလုံးနဲ့တီးနှံစိုက်ခင်းတွေကိုပါဝင်ရောက်နင်းချီဖျက်ဆီးခဲ့လို့ဒေသခံတွေဟာလေယာလုပ်ငန်းတွေကိုလုံးဝမတွားရေးပဲအိမ်နီးမှာပဲပုံဝောင်းနေကြရပါလေ။ပြီးခဲ့တဲ့ဇွန်လနဲ့ဇူလိုင်လတွေတုန်းကလည်းတာပေါင်းမြို့နယ်ဝက်တိုက်ကုန်းနဲ့ခွေးကုန်းကြီးရွာတွေကိုစင်ရိုင်းနေဝင်ရောက်ဖျက်ဆီးခဲ့တယ်လို့ဇူလိုင်လ15ရက်နေ့ကမွေဆောင်မြို့မတော်ကုန်းကြီးရွာမှာဆိုရင်စင်ရိုင်းတိုက်ခိုက်လို့ဖခင်မိခင်နဲ့ခလီနေပါဝင်မိသားစုဝင်3ဦးပြီးဆုံးခဲ့ရပြီးနောက်ထပ်ခလီနေ2ဦးဒဏ်ရာရတဲ့အထိအလွန်ဆိုးရွားခဲ့ပါတယ်။အကြံဖတ်စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားဟာအပြစ်မဲ့ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ဖို့လောက်တာအသုံးဝင်ပြီးပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်ကိုတဘာဝတော်ရိုင်းတရိတ်ဆန်ပြီးကလေးကာကွယ်ပြီးဖို့လုံးဝဆွမ်းဆောင်နိုင်ခြင်းမရှိတာကိုတွေ့ရပါတယ်။ပြည်သူတွေဟာစစ်ဘီးဒန်တာမကတဘာဝတော်ရိုင်းတရိတ်ဆန်ပြီးကိုပါကာခွေးမိကျင်းဆိုင်နေကြရပါတယ်။မိသားပြည်သူများခင်ဗျာကိုရွာကုတီတာလုံခြုံရေးအတွက်အစိုးရကိုအားကိုးလို့မရလေဒီအချိန်မှာဒီတာကန်လေးအချင်းချင်းဘလို့စုပေါင်းကာခွေကြမလေးဆိုတာဝေရောက်ဆွေးနွေးပြီးကြပါဦး။ယခုအိန္ဒိယမြန်မာနေစာကုံတွေလမ်းပိုင်းသတင်းစီတွားကြပါစို့ခင်ဗျာအိန္ဒိယမြန်မာနယ်စပ်ကလေးတမှုကုံတွေလမ်းပိုင်းနေရာများစုကိုအကြံဖက်စစ်ကောင်စီကထိန်းချုပ်ပြီးနောက်ကလေးရာကြီးမုံရွာလမ်းပိုင်းဘက်ကိုဆက်လက်ထိန်းချုပ်ဖို့ပြင်ဆင်နေတယ်လို့ဒေသခံတွေကပြောပါတယ်ကလေးတမှုလမ်းပိုင်းကိုစုံလဆမ်းမှစစ်တပ်ကပြန်လည်ထိန်းချုပ်ဖို့စတင်တိုက်ခိုက်ခဲ့ပြီးဇူလိုင်လကုန်ပိုင်းမှာနေရာများစုကိုပြန်လည်ထိန်းချုပ်လိုက်တာဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာစက်ပြီးထိုးစစ်ဆင်တာထက်ဖြူဟာတကြအထိုင်ချတဲ့လုပ်ငန်းတွေဆောင်ရွက်နေတယ်လို့ဆိုပါတယ်လက်ရှိမှာမန္တလေးတထားဦးလေးစိတ်ကမြေကလေးမျိုးကိုလေကြောင်းကနေအင်အားနဲ့ရိခါရီဝန်ရှိလေရင်တွေနဲ့နှိစဉ်ဧပြီလ9ချိန်လောက်ခောက်ပိုးလေးပါတယ်တစ်ဖက်မှာလည်းဖောင်းပြေဘက်ကနေကြောက်စိမ့်တွေကိုကားနဲ့ခလီကိုပို့ပြီးခလီကနေတထားဦးကိုလေရင်နဲ့ကြောက်စိမ့်တွေတေထုံနေတယ်လို့သတင်းထွက်ပေါ်နေပါလေနောက်တစ်စစ်အနေနဲ့ခလီယာကြီးမုံရွာလမ်းပိုင်းကိုပါထိုးစစ်ဆင်လာနိုင်တယ်လို့တီတာကခွေရေးဖွဲ့လေးကခန့်မှန်းနေကြပါလေမိုင်80ကျော်ရှိလျားလဲခလီတမူးလမ်းပိုင်းကိုပြန်ထိန်းချုပ်ဖို့စစ်တပ်ဘက်က2လမီပါချင်ယူခဲ့ရပြီးလီကျောင်းနဲ့လက်နက်ကြီးပစ်ကိုအများပြအသုံးပြုခဲ့ရပါတယ်လက်ရှိအချိန်ထိလမ်းမနေရာတွေကိုထိန်းထားတဲ့ဆိုပေမဲ့ဒေသကာကွယ်ရေးအဖွဲ့တွေရဲ့ပျောက်ကြားစစ်ကြောင်းအပိသက်ထိန်းချုပ်နိုင်ခြင်းမရှိသေးပါဘူးဇွန်လဆန်းမှာအိန္ဒိယဝန်ကြီးချုပ်မိုဒီနဲ့တွေ့ဆုံပြီးနောက်အတူရောင်သမ္မတမင်းအောင်လှိုင်ဟာအိန္ဒိယနယ်စပ်ကုံသွေးရေးစခန်းတွေနဲ့လမ်းတွေကိုပြန်ထိန်းချုပ်ဖို့တာလုံအင်အားသုံးပြီးတိုက်ခိုက်ခဲ့တာဖြစ်ပါလေတိုက်ပွဲဒီကြောင့်ခလေးတမူးလမ်းပိုင်းကကြီးရွာ90ကျော်မှာနေထိုင်တဲ့ပြည်သူတွေဟာနေရအဆုံးခွာတိတ်ချောင်နေချရပါလေမူးရာသည့်ဖြစ်တဲ့အတွက်တောလန်းကနေတွာလာရေးအစ်မပြေလို့အခြေခံစားနပ်ရိက္ခာနဲ့စီးပွားလိုအချက်ကြီးအလိုမြင့်မာနေတယ်လို့တီတာခံပရာဟိဒသမားတွေကပြောပါလေရှက်စရာကိုရှက်စရာမှမတိတော့တဲ့အကျန်းဖတ်စစ်ကောင်စီဟာ
နေဇကုံတွေရေးကနေနိုင်ငံခြားငွေရဖို့အတွက်ပြည်သူရဲ့အသက်အိုးအိမ်စည်းစိမ်ကိုဖျက်ဆီးနေတာဖြစ်ပါတယ်။ညီပါပြည်သူများခင်ဗျာစစ်ပေးရှောင်ပြည်သူတွေအတွက်စီဝါနဲ့ရိခါရီဘလို့ထောက်ပံ့ကူညီကြမလဲဆိုတာဝင်ရောက်ဆွေးနွေးပြီးကြပါဦး။ယခုအကြံဖတ်စစ်ကောင်စီကလူကုန်ကူးမှုရာဇဝတ်မှုတွေကိုဖုံးကွယ်ဖို့စာအုပ်တအုပ်ကိုပိတ်ပင်လိုက်တဲ့တည်င်းစီတွားကြပါစို့ခင်ဗျာ။မြန်မာနိုင်ငံနယ်စပ်ဒေသတွေမှာကြီးထွားလာနေတဲ့ကြားဖြတ်လို့ခေါ်တဲ့အွန်လိုင်းငွေလိမ်လည်မှုစခန်းတွေအတွင်းကိုအာဖရိကနဲ့အာရှနိုင်ငံသားတွေလူကုန်ကူးခံရမှုအတင်းအဓမ္မအလုတ်ခိုင်းစီခံရမှုတွေကိုအရှိအလဲပိုင်းဒေတာကအလုတ်သမားစနစ်တွေနဲ့နှိုင်းရှင်လိလာရေးသားထားတဲ့ဒီကဖာလာ system အမည်ရတဲ့စာအုပ်ကိုအကြံဖတ်စစ်ကောင်စီကမြန်မာနိုင်ငံအတွင်းမှာတရားဝင်ပိတ်ပင်တားမြစ်လိုက်တယ်လို့စာအတ်ကာစစ်မူဟာမက်စင်တာကသတင်းထုတ်ပြန်လိုက်ပါတယ်ဒီစာအုပ်ဟာပင်လယ်ကွေ့နိုင်ငံတွေဂျော်ဒန်နဲ့လက်ဘနွန်တို့မှာရွှေ့ပြောင်းအလုတ်သမားတွေရဲ့နေထိုင်ခွင့်နဲ့အလုတ်လုပ်ခွင့်ကိုအလုတ်ရှင်ငါသာချုပ်ကင်ထားတဲ့ကဖာလာအလုတ်သမားစနစ်ကိုလေ့လာထားတာဖြစ်ပြီးအဲ့ဒီစနစ်ရဲ့ဆိုးရွားမှုတွေကိုမြန်မာနိုင်ငံထိုင်းနယ်စပ်ညအိုဒီဒေသနဲ့တရုတ်နယ်စပ်ရှမ်းပြည်နယ်တွေမှာအကြမ်းဖက်စစ်ကောင်စီရဲ့အကာအကွယ်နဲ့တည်ရှိနေတဲ့ကြားဖြန့်စခန်းတွေအတွင်းကအတင်းအဓမ္မခိုင်းစီမှုတွေနဲ့ဆက်ဆက်သုံးသပ်ထားတာဖြစ်ပါတယ်။စာအုပ်ရဲ့အဓိကဖော်ထုတ်ချက်ကတော့ကပါလာစနစ်အောက်ကအလုတ်သမားတွေနဲ့မြန်မာနိုင်ငံကကြားဖြတ်စခန်းတွေထဲမှာပိတ်လောင်ခံထားရသူတွေကြုံတွေ့နေရတဲ့အခြေအနေတွေဟာအလွန်ပဲတူညီနေတယ်ဆိုတာပါပဲစနစ်တစ်ခုလုံးမှာအလုသမားတွေဟာအလုရှင်ထံကနေလွတ်လပ်စွာထွက်ခွာခွင့်မရှိပဲတခြားသူတို့ရဲ့စီးပွားရေးအမြတ်အစွန်အတွက်လူသားတစ်ယောက်ရဲ့အခြေခံလွတ်လပ်ခွင့်လုံးဝဖေရှားခံရတဲ့အခြေအနေမျိုးဖြစ်နေတယ်လို့စာအုပ်မှာရေးသားထားပါတယ်မြန်မာနိုင်ငံကကြားဖြတ်စခန်းတွေထဲမှာလူကုန်ကူးခံရသူထောင်ပေါင်းများစွာရှိနေပြီးonline လိမ်လည်မှုတွေလှုပ်ဆောင်ဖို့အကြမ်းဖက်ချင်းချောက်မှုတွေအောက်မှာအတင်းအဓမ္မခိုင်းစီနေတယ်လို့ဆိုပါတယ်။လွတ်မြောက်လာသူတွေထဲမှာအီသီယိုးပီးယား၊ယူဂန်ဒါ၊တန်ဇီးနီးယားအပါအဝင်အာဖရိကနိုင်ငံသားတွေနဲ့ဖိလစ်ပိုင်အပါအဝင်အာရှနိုင်ငံသားအများအပြားပါဝင်နေပါတယ်။လိမ်လည်ဖို့တတ်မှတ်ထားတဲ့ပမာဏမပြည့်မီရင်ရိုက်နှက်ခံရတာ၊လျှက်စီးရှော့တိုင်းလိပ်စက်ခံရတာစတဲ့ရုံမာလေးညှဉ်းပန်းနှိပ်စက်မှုတွေကိုကြုံတွေ့ခဲ့ရတယ်လို့ထွက်ဆိုထားပါတယ်။စာအတ်ကာစီမိုဟာမက်စင်တာရဲ့ဥက္ကဋ္ဌကတော့စာအုပ်ပိတ်တင်ခံရတာဟာအာဖရိကနိုင်ငံသားရွှေ့ပြောင်းအလုပ်သမားတွေအပေါ်မြန်မာနိုင်ငံမှာရရဆက်ဆံခံရမှုတွေကိုကဘာကတိအောင်ဖော်ထုတ်ရည်သားခဲ့လို့ဖြစ်တယ်လို့မှတ်ချက်ပြုပါတယ်။အမိုင်းမှာအာနာရှင်တွေဟာအမှန်တရားကိုဖော်ထုတ်တဲ့စာပေတွေကိုအမြဲတမ်းပိတ်ပင်လေးရှိပါတယ်။ရှက်စရာကိုရှက်စရာမှမသိတော့တဲ့အကြမ်းဖက်စစ်ကောင်စီဟာတိုက်ပြည်ကိုနိုင်ငံတကာရာဇဝတ်မှုခိုင်းတဲ့ပုံခိုရအခြေစိုက်စခန်းကြီးဖြစ်ပြောင်းလဲပြီးမြန်မာနိုင်ငံရဲ့ဂုဏ်သိက္ခာကိုအောက်ဆုံးအထိဆွဲချနေတာဖြစ်ပါတယ်။စာအုပ်ကိုပိတ်ပင်လို့ရပေမဲ့သူတို့ရဲ့ရာဇဝတ်မှုတွေကိုဖုံးကွယ်လို့ရပါဘူး။တစ်ဖက်မှာလေရိုဟင်ဂျာဒုက္ခတွေပြည်လေလက်ခံရေးဆိုင်ရာကတင်းစီတွားကြပါစို့ခင်ဗျာ။ရခိုင်ပြည်နယ်ကနေနေရက်စွန့်ခွာသွားသူတွေကိုပြန်လည်လက်ခံရေးကိစ္စမှာနိုင်ငံတကာကဝင်ရောက်ဆွတ်ဖက်တာကိုလက်မခံပဲဘင်္ဂလားဒေ့ရှ်နိုင်ငံနဲ့နှစ်နိုင်ငံကြားဖြည့်ရှင်းရမယ့်ကိစ္စသာဖြစ်တယ်လို့စစ်အာဏာရှင်အစိုးရလက်အောက်ခံနိုင်ငံသားရေးဝန်ကြီးဌာနကဩဂတ်လ15ရက်နေ့မှာထုတ်ပြန်ပါလေ။နိုင်ငံတကာမီဒီယာတွေမှာဖော်ပြနေတဲ့ရိုဟင်ဂျာဒုက္ခတွေတက်တန်းကျော်ဆိုတာခြေကားပြောဆိုတာဖြစ်ပြီးတကယ်တမ်းထွက်ပြေးသူကအနာသိန်း4,000ကျော်သာရှိတယ်လို့လိန်ဒီညင်ဆိုထားပါလေ။မြန်မာဘင်္ဂလားဒေ့ရှ်နိုင်ငံသဘောတူညီချက်အရဘင်္ဂလားဒေ့ရှ်ဘက်ကပြီးပို့တဲ့လူ8,200,000ကျော်စည်ရင်းကိုစီးစီးရမှာ4,000ကျော်ဟာအကြမ်းဖက်လုပ်ရက်ကျူးလွန်သူတွေဖြစ်တယ်လို့ဆိုဆွဲထားပါလေ။ဒါပေမဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံးရဲ့စံရည်အရာဘင်္ဂလားဒေ့ရှ်ကိုထွက်ပြေးလာတဲ့ရိုဟင်ဂျာဒုက္ခသည်1,000,000ကျော်ရှိတယ်ဆိုတာကိုလုံးဝလက်မခံပဲနင်းနှပြန်ကိုက်ညင်းဆိုလိုက်တာပါ။ဒါပြင်တခြားနိုင်ငံတွေမှာမရှိတဲ့လူမျိုးအမည်နဲ့စီးရင်ပြီးသွေးနေတာတွေကိုပြတ်သားစွာကန့်ကွက်တယ်လို့ဆိုပါလေ။2019ခုနှစ်ကတည်းကလူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်ခဲ့လို့ပြည်သူတန်းနဲ့ချီထွက်ပြေးခဲ့ရတာကိုတစ်ကမ္ဘာလုံးပြည်နေပါလျက်နဲ့အခုလိုနိုင်ငံတကာအတိုင်းဝိုင်းကိုမျက်ကွယ်ဖြစ်ပြီးလင်းလဲမိတာဟာအလွန်ပဲအောက်တန်းကြလာပါလိမ့်ရှက်စရာကိုရှက်စရာမှမသိတော့လေအကြမ်းဖက်စစ်ကောင်စီဟာကိုယ်တိုင်တက်ဖြတ်မီးရှို့ခဲ့လို့ခွပြေးရသူတွေကိုပြန်လည်လက်ခံဖို့မိနေတာအကြီးအတွက်ကိုပါလင်းလေပြီးနိုင်ငံတကာကိုစိန်ခေါ်နေတာဖြစ်ပါတယ်နောက်တစ်ခုကတော့ချင်းမိုင်းတက္ကသိုလ်မှာပြုလုပ်ခဲ့မြန်မာရင်းနီလာခံသတင်းစီတွားကြပါဆုံးခင်ဗျာဘင်းစမအချိန်မြောက်မြန်မာရေးလေးလာတုံးတန်မှုနိုင်ငံတကာညီလာခံကိုဩဂုတ်လ14ရက်နေ့ကထိုင်းနိုင်ငံချင်းမိုင်တက္ကသိုလ် UNICEF အဆောက်အအုံမှာစတင်ကျင်းပခဲ့ပါလေအကြက်အတဲနဲ့ဖြစ်တန်ကြီးကြားကမြန်မာနိုင်ငံရဲ့အတွင်ကူးပြောင်းရေးအတွက်အတန်များဆိုတဲ့ခေါင်းစဉ်နဲ့3ရက်ကြာပြုလုပ်တာဖြစ်ပြီးမြန်မာရေးလေးလာနေတဲ့ပညာရှင်တွေတုတေတီတွေအရက်ဘက်အဖွဲ့အစည်းတွေတက်ရောက်ခဲ့ကြပါတယ်ပထမရက်မှာထိုင်းမြန်မာနေဆက်ဆိုင်ရာရှေ့ဆက်ရမယ့်လမ်းကြောင်းခေါင်းစဉ်နဲ့ဆွေးနွေးခဲ့ပြီးလူသားချင်းစာနာမှုအကူအညီအကြက်အတဲတွေနေဆက်ကျန်းမာရေးဆောင်ရှောက်မှုအခြေအနေတွေကိုဆွေးနွေးခဲ့ကြပါတယ်
ချင်းမိုင်တက်ကတူကတိကာကမြန်မာနိုင်ငံကနေထိုင်းနိုင်ငံကိုပဋိပက္ခတွေကြောင့်ရွှေ့ပြောင်းနေထိုင်လာသူတွေဆက်လက်ဝင်ရောက်နေစေဖြစ်ပြီးမြန်မာစစ်အာဏာရှင်တွေဟာဒီပြဿနာရဲ့အဓိကတရားခံဖြစ်တယ်လို့ထောက်ပြပြောဆိုပါတယ်။ဒီနီလာဂန်မှာရိုဟင်ဂျာတွေစွန့်ခွာထွက်ပြေးရပုံနဲ့ຫນွေဦးတော်လိုင်းရေးမှတ်တမ်းတပ်ပုံနဲ့နေရင်မြက်ရေးကြီးမှုတဘာဝပေအန်ဒရီလေးနဲ့ရွှေ့ပြောင်းအလုပ်သမားတွေရဲ့ဘဝပုံရိပ်တွေကိုပါဟင်းချင်းပြသထားတယ်လို့သိရပါတယ်။ဓာတ်ပုံသတင်းကြောက်တွေရဲ့9နှစ်တာမှတ်တမ်းတွေကိုစုစည်းပြသထားလာပါ။ပြပွဲတိုင်ရကြကတော့ဒီပုံရိပ်တွေဟာဒုက္ခဝေဒနာလေးတတ်တမဟုတ်ပဲပြည်သူတွေရဲ့ရဲရင်မှုနဲ့ညှော်လင့်ချက်သတင်းစကားတွေကိုကဘာကတိအောင်ဖော်ထုတ်ပြသနေတာဖြစ်တယ်လို့ဆိုပါတယ်။ညီလာခံနောက်ဆုံးရက်မှာစာအုပ်မစ်စပွဲနဲ့ရုပ်ရှင်ပြပွဲတွေကိုလည်းဆက်လက်ပြုလုပ်ပေါ်မှာဖြစ်ပါသည်။နိုင်ငံတကာသတင်းများဘက်ကိုကြည့်မယ်ဆိုရင်လေကဘာတဝန်းကဂျာမာကြီးဆောင်ဆောင်မှုတိုက်ခိုက်ခဲ့ရမှုနဲ့ကိုရီးယားကျွန်းဆွယ်သတင်းတွေကိုတွေ့ရမှာဖြစ်ပါလေ။ကဘာဂျာမာကြီးအဖွဲ့ WHO ကဩဂုတ်လ14ရက်နေ့မှာထုတ်ပြန်ချက်အရယူကရိန်း၊ဂါဇာ၊မြန်မာ၊ဆူဒန်နဲ့အခြားပဋိပက္ခဒေသတွေမှာစီးရုံစည်းကမ်းတွေကျန်းမာရေးဝန်ထမ်းတွေနဲ့ရူနာရီအပေါ်တိုက်ခိုက်မှုတွေဟာ2026ခုနှစ်အတွင်းစက်တိုက်မြင့်တက်လာပြီးတရက်ကိုပြင်းပြ4ကြိမ်ထက်မနည်းရှိနေတယ်လို့သိရပါတယ်။ဇန်နဝါရီလကနေဩဂုတ်လအတွင်းတိုက်ခိုက်မှုပေါင်း900ထက်မနည်းရှိခဲ့ပြီးလူ900တိတ်ဆုံးက1400ကျော်ထဏ်ရာရရှိခဲ့ပါပြီ။ကျန်းမာရေးဝန်ထမ်းတွေပြန်ပြဆွဲခံရတာထန်းစီထိမ့်သိမ်းခံရတာအကြိမ်44ကြိမ်ရှိခဲ့ပါတယ်။လက်နက်ကြီးတွေနဲ့ပြစ်ခတ်တာစေကူတာရေးစနစ်တွေကိုဖျက်ဆီးတာတွေအများဆုံးလုပ်ဆောင်ကြပါလေ။ဒါဟာနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေနဲ့ဂျီနီဗာကွန်ဗန်းရှင်းတွေကိုပြောင်းတင်းချိုးဖောက်နေတာဖြစ်ပြီးတာဝန်ယူမှုတာဝန်ခံမှုလုံးဝမရှိသေးဘူးလို့ထောက်ပြထားပါရဲ့။မြန်မာနိုင်ငံမှာလည်းအကြမ်းဖက်စစ်ကောင်စီဟာစီးရုံစည်းတမ်းတွေကိုရည်ရွယ်ချက်ရှိပုံကျဲနေရဟာစစ်ရာဇဝတ်မှုကြီးပဲဖြစ်ပါတယ်။တောင်ကိုရီးယားသမ္မတအီဂျေမြောင်ကဩဂတ်လ15ရက်နေ့ကိုရီးယားလွတ်လပ်ရေးနေ့မင်္ဂလာမှာမြောက်ကိုရီးယားနဲ့ငြင်းချမ်းစွာအတူရှင်တွဲနေထိုင်ရေးအတွက်ဆွေးနွေးကိုတောင်းဆိုလိုက်ပါတယ်။ကိုရီးယားကျွန်းဆွယ်ရဲ့စစ်ပြည်ငြင်းရေးသဘောတူညီချက်နေရာမှာငြင်းချမ်းရေးစနစ်တစ်ခုလည်းအစားထိုးဖို့လိုအပ်တယ်လို့ပြောကြားခဲ့ပါတယ်။အချင်းချင်းချင်းချောင်းနေတာတွေကိုစွန့်လွတ်ပြီးထိုက်ရိုက်တွေ့ဆုံဆွေးနွေးကြဖို့တိုက်တွန်းထားပေမဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျိုအန်ကတော့တောင်ကိုရီးယားကိုအတိအကျရန်သူဖြစ်သတ်မှတ်ထားစေဖြစ်ပါတယ်။နောက်ဆုံးအနေနဲ့ဒီကနေ့တင်ဆက်ပေးခဲ့တဲ့သတင်းတွေကိုခြုံငုံတင်ပြရရင်အကြမ်းဖက်စစ်ကောင်စီဟာနိုင်ငံတကာကိုသတင်းအမောင်ချပြီးပြည်သူတွေကိုလီကြောင်နှံ့ဘုံကျဲတပ်ဖြတ်နေတယ်လို့အကျဉ်းတောင်တွေထဲမှာလည်းကင်းစာဝေဒနာရှင်တွေကိုစီကူတာခွေမပြီးပဲရက်ဆက်စွာပစ်ထားတာတွေကိုတွေ့ရပါတယ်။ဒါပေမဲ့တော်လန်ကြီးအင်အားစုတွေကတော့မကွေးတိုင်းပဒမ်းမြို့နိုင်ရီကလိုနေရအတီးပြီးမှာစီအာနာရှင်စနစ်ကိုရွရွချွန်ချွန်ခုခံတွန်းလှန်နေစေဖြစ်ပါတယ်။အမောင်တို့ကြီးထဲမှာအလင်းရောင်အနေနဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းတွေကိုအမေရိကဒေါ်လာ30ခန်းကျော်လာကျော်ထောက်ပံ့ပေးနိုင်ခဲ့ပြီးအစုံအဖြတ်ပိုင်ပွဲရဲ့အတွက်အသင့်ဖြစ်နေပြီဆိုတာကိုဂုဏ်ယူပွဲရတွေ့မြင်ရမှာဖြစ်ပါလေ။အာနာရှင်နေဝင်နဲ့တန်းရွှေတို့ရဲ့အမွေစိုးကိုဆက်ခံထားတဲ့မင်းအောင်လှိုင်ရဲ့ညီကုန်းချုပ်ချိန်ဟာလက်တကမ်းမှာသာရှိပါတော့တယ်။ကဘာကြီးဟာစီရီနိုင်ငံရေးအရာအဖက်ဖက်ကတဲမာမှုတွေနဲ့ပြည်နှက်နေပေမဲ့မြန်မာပြည်သူတွေရဲ့စစ်အာဏာရှင်စနစ်ကိုအမြင့်ပြတ်တိုက်ထုံးမဲ့စိတ်ဓာတ်ကူလို့ဘယ်အရာကမှတားဆီးနိုင်မှာမဟုတ်ပါဘူးမိဘပြည်သူများအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့လုပ်ရက်များအပေါ်မိတို့ထင်မြင်ယူဆကြသည်ကိုမှတ်ချက်တွင်ရည်သားဆွေးနွေးပြီးကြကြဖို့ထပ်မံဖိတ်ခေါ်ပါတယ်ဒီရုပ်သံအစီအစဉ်လေးကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ် subscribe လုပ်ပါပြီး bell icon ကိုနှိပ်ထားပါကနောက်ဆုံးရသတင်းလေးကိုချက်ချင်းရရှိမှဖြစ်ပါလေပရိသတ်များအားလုံးကိုယ်စိတ်နှပြရွှင်လန်းချမ်းမြေ့ကြပါစေခင်ဗျာ